စုံတယောက်သောပုဂ္ဂိုလ်ပျက်စီးသွားအောင်ဆုံးရှုံးသွားအောင်ဒီကောင်ပျက်စီးသွားရင်ကောင်းမှာပဲဒီကောင်ဒုက္ခရောက်သွားရင်ကောင်းမှာပဲဆိုတဲ့အတွေးမတွေးပါနဲ့ဒီကောင်ကြီးပွားပါစေဒီလူဆင်းရဲဒုက္ခတွေကလွတ်ပါစေဆိုတဲ့အတွေးမျိုးပဲတွေးပါလောကလူတွေကစိတ်နေသဘောထားခြင်းကိုမတူဘူးမို့လားသူများပစ္စည်းကိုယ်ပစ္စည်းဖြစ်ခြင်းနဲ့စိတ်နေသဘောထားရှိတဲ့လူတွေအများကြီးရှိတယ်လူတယောက်ဒုက္ခရောက်သွားစေခြင်းတဲ့အတွေးတွေအများကြီးရှိကြတယ်ဟုတ်ကဲ့အဲ့ဒီလောဘနဲ့ပတ်သက်တဲ့အတွေးတွေဒေါသနဲ့ပတ်သက်တဲ့အတွေးတွေဒါမနောကံလို့ခေါ်တယ်မနောထုစရိုက်လို့ခေါ်တယ်နောက်တစ်ခုကကံကံဤအကျိုးကိုလက်မခံပြီးတော့ညှင်းပယ်ထားတဲ့မှားယွင်းတဲ့အမြင်မိစ္ဆာဒိဋ္ဌိအဲ့ဒါကမနောထုစရိုက်အဲ့ဒီမနောထုစရိုက်တွေကရှောင်ကျဉ်ပြီးတော့မှန်ကန်တဲ့အမြင်ကံကံဤအကျိုးလက်ခံယုံကြည်တဲ့မှန်ကန်တဲ့အမြင်တမ္မာဒိဋ္ဌိရှိရမယ်။ဩသူများပစ္စည်းကိုကိုယ်ပစ္စည်းဖြစ်လို့တယ်ဆိုတဲ့လောဘနဲ့အတွေးလူတယောက်ဒုက္ခရောက်စေခြင်းတဲ့ဒေါသနဲ့တွေးတဲ့အတွေးအဲ့ဒီအတွေးမျိုးတွေကင်းရှင်းပြီးတော့ကံကံဤအကျိုးလက်ခံယုံကြည်တဲ့လက်ခံသိမြင်တဲ့တမ္မာဒိဋ္ဌိဟောအဲ့ဒါဟာဓမ္မအဲ့ဒီဓမ္မကိုကျင့်သုံးလို့ရှိရင်ချမ်းသာမယ်ဟောဒါတစ်ခုနော်